အမင်္ဂလာပါဒီတစ်ခေါက်သင်ခန်းစာတော့ public project တစ်ခုကိုကျွန်တော်တို့ရှေ့သင်ခန်းစာမှာလို့ fork မလုပ်ပဲနဲ့ public project ကိုကျွန်တော်တို့ clone မယ် clone ပြီးတဲ့ခါကျတော့လိုအပ်ချက်တွေပြင်ဆင်မယ်ပြင်ဆင်ပြီးကျွန်တော်တို့ email နည်းလက်နဲ့ patch file တွေကိုပို့မှာဖြစ်ပါတယ်အော်ဒီသင်ခန်းစာကတကယ်တော့ Linux kernel develop လုပ်တဲ့နေရာမှာအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ Linux distro တွေဘလောက်ပဲများများ kernel ကိုသူတို့ development လုပ်နေတာစဉ်းစားကြည့် NO ကိုကောင်းပါတယ် mailing list နဲ့ပဲ email နဲ့ပဲပို့ပြီးတော့ patch တွေကိုအပြန်အလှန်ပို့နေကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကလည်းဒီနီးလန်းကိုလေ့လာသင်ပါတယ်အခုနောက်ပိုင်းဒီမှာတော့ advanced user မဟုတ်ရင်ဒီလို email နဲ့မသွားဘဲနဲ့เนาะ git တို့ဘာလို့သုံးပြီးတော့လွယ်ကူတဲ့တခြားနီးလန်းတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီအခြေခံကျတဲ့နီးလန်းကိုပဲလေ့လာကြည့်မှာပေါ့เนาะဘာဖြစ်လို့လဲဆိုတော့ project တွေအများကြီးရှိတဲ့ခါကျရင် project တွေကသူတို့patch တွေပေါ့เนาะကျွန်တော်တို့ရဲ့ပြင်ဆင်ချက်တွေကိုလက်ခံတဲ့ပုံစံအများကြီးရှိပါတယ်အဲ့တော့ project တစ်ခုနဲ့တစ်ခုတော့တူမှာမဟုတ်ဒီနီလန်ကတော့အခြေခံကျတဲ့နီလန် east ဖြစ်ပြီးတော့တတ်တာတဲ့နီလန်ဖြစ်ပါတယ်အလုံးလုံးမဲ့ workflow ကတော့ရှေ့ကဟာနဲ့တူပါတယ်ရှေ့က public project ကို fork လုပ်တယ်ပြီးတော့ကျွန်တော်တို့က branch တစ်ခုယူတယ်ပြီးတော့ pull request တင်တာပေါ့နော် merge လုပ်ပြီးတော့ pull request တင်တာပေါ့အခုကျွန်တော်တို့ဒီတိုင်းပဲ branch တစ်ခုကိုကျွန်တော်တို့ဖန်တီးမယ် branch တစ်ခုဖန်တီးမယ်ပြီးရင်ကျွန်တော်တို့ပြင်ဆင်ချက်တွေ commit တွေထုတ်မယ်ထုတ်ပြီးရင်ဒီခါကျတော့ကျွန်တော်တို့က patch file တွေထုတ်မှာဖြစ်ပါတယ် patch file တွေထုတ်ပြီးရင်မူလ maintainer စီကိုကျွန်တော်တို့ email ပို့မှာဖြစ်ပါတယ်ဒါလေးပါပဲသင်ခန်းစာအဲ့တော့ဒီမှာဆိုလို့ရှိရင် run robot ရဲ့ git delete text ဆိုတဲ့เนาะ repository ပေါ့เนาะအဲ့ဒီကောင်ကို clone လုပ်မယ်ဆိုတော့ကျွန်တော် container ထဲမှာပဲ clone လုပ်မယ်ဒါဒီနောက်ထပ် developer တစ်ယောက်ပေါ့เนาะအဲ့တော့ developer တစ်ယောက်ကို clone လုပ်မယ် clone control shift v enter clone လုပ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဘာလုပ်မလဲဆိုဥပမာ git log ကြည့်အောင် sorry cd git delete ဆိုရယ်ပေါ့เนาะ git log ကြည့်မယ်เนาะ git log မှာ version တစ်ခုတွေ့တယ် branch က master branch ပဲဟုတ်ပြီအခုတစ်ခါကျွန်တော်ဘာလုပ်မလဲဆိုတော့ branch အသစ်တစ်ခုခွဲပြီးကျွန်တော်ပြင်ဆင်ချက်တွေရေးတော့မယ်အဲ့တော့ branch အသစ်တစ်ခုခွဲတာက git checkout -b ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာဘာလုပ်မလဲ feature လို့နာမည်ပေးလိုက်မယ် feature a လို့နာမည်ပေးလိုက်မယ်เนาะဒါဆိုရင် git branch ကြီးရင်ကျွန်တော်က feature a branch ကိုရှောက်သွားပြီအဲ့မှာကျွန်တော်ပြင်ဆင်ချက်တွေလုပ်မှာအဲ့တော့အခုf1 လို့ပဲနာမည်ပေးလိုက်เนาะအဲ့ထဲကိုအခုမလို့ဒီကောင်ကျွန်တော်function prototype တစ်ခုရေးမယ် void integer a နဲ့ integer b ပေါင်းတဲ့ function prototype လေးကိုဘယ်ထဲကိုရေးမလဲဆိုတော့ free.hpp ထဲကိုရေးလိုက်မယ်အပြီးရင် git status ကြည့်မယ် git add or git commit -m add sorry comment မလုပ်သေးကျွန်တော်ဒီမှာ function name ကြံခဲ့တယ်เนาะ function name ကြံခဲ့တော့ပြန်ပြင်မယ် vim နဲ့ပဲပြင်လိုက်တော့မယ် free.hpp ပေါ့เนาะ function name ကsum sum ပေါ့နော် sum integer a နဲ့ b နဲ့ကိုပေါင်းမယ်ဒါပဲ escape to return နဲ့ save ဟုတ်ပြီ git ပြင်လာတယ် add all နော် staging တွေကိုရောက်ပြီ git commit -m မှတ်ချက်လေးရေးမယ်sum ဆိုတဲ့ function prototype ကိုရေးရနော်function sum function prototype prototype to free.hpp တွေကိုထည့်လိုက်တာပေါ့နော်ဟုတ်ပြီ git log ကြည့်မယ်ဒါဆိုကျွန်တော်က version တစ်ခုမှတ်တမ်းတင်ပြီးသွားပြီရတယ်ကျွန်တော်ဒုတိယ version မှာထပ်ပြီးမှတ်တမ်းတင်မယ်ဒီတစ်ခါကျတော့အခု function ရေးတော့မှာဗျာเนาะ function ရေးမယ်ဆိုတော့ void sum integer a integer b เนาะသူရဲ့ function က return a plus b ပေါ့เนาะဒါလေးကိုရေးပြီးတော့ဘယ်ထဲကိုပုံမလဲဆိုတော့free.cpp ထဲကိုပို့လိုက်မယ် cpp ပေါ့နော် okay ကျွန်တော်မှားသွားပြီ free.cpp မှာokay get free.cpp okay ရပြီ git status git add that's right git
commit function implementation เนาะimplementation ไปมาလဲဆိုတော့r2free.cpp တင်တယ်เนาะဟုတ်ပြီ git log ကြည့်မယ်ဒါဆိုရင်ကျွန်တော်ဒီ version နှစ်ခုကိုမှတ်တမ်းတင်ပြီးသွားပြီပေါ့ဟုတ်ပြီအဲ့တော့ version နှစ်ခုကိုမှတ်တမ်းတင်ပြီးသွားပြီဆိုတော့ကျွန်တော် patch file ထုတ်တော့မယ်เนาะ patch file ထုတ်ပြီးတော့ email နဲ့မူလ developer စီကိုကျွန်တော်ပို့မယ်အဲ့တော့ patch file ထုတ်တဲ့ command ကဘာလဲဆိုတော့ git format patch ပေါ့เนาะ format format patch ပေါ့เนาะအမှ m ဆိုတော့ option နဲ့တုံး m ကဘာလဲဆိုတော့ rename လုပ်ရင် git ကိုရှာအောင်လို့ရှိထားတာပါเนาะ origin master okay ဒါဆိုရင်ကျွန်တော်တို့ commit version နှစ်ခုထုတ်တာလားเนาะပထမတစ်ခုအတွက် patch တစ်ခုရပြီဒုတိယတစ်ခုအတွက် patch တစ်ခုရပါပြီဟုတ်ပြီအဲ့တော့ patch တွေကိုကြည့်အောင် cat 0001 patch file ကြည့်မယ်ဆိုရင်ဟုတ်ပြီเนาะဒါ patch file မှာကျွန်တော်တို့ဘာတွေပြင်ထားတယ်ဘာတွေထည့်ထားတယ်ဆိုတော့ဒါကို copy ကူးပြီးတော့မူလ developer စီကို email ပို့ရမှာဖြစ်ပါတယ် so ဒီမှာကျွန်တော်တို့မှတ်ချက်တွေဘာတွေထည့်ချင်တယ်ဆိုရင်ဘယ်ကနေဘယ်ကြားထဲမှာထည့်လို့ရလဲဆိုတော့ဒီ giftive command နဲ့ဒီ data speed เนาะဒီကြားထဲမှာကျွန်တော်တို့ comment ထည့်လို့ရပါတယ်ဟုတ်ပြီအခုကျွန်တော်တို့မေးဆက်ရလို့အောင်ပါဗောနော်မေးဆက်ရလို့မဆိုကျွန်တော် Gmail တုံးနေကျွန်တော်ဒီ developer ကကျွန်တော် email ကဒီ email ဗောနော်ဒီ email ဟုတ်ပြီဒီ email ဟုတ်ပြီအဲ့တော့ကျွန်တော် mail setup လုပ်မယ်ဆိုတော့ခါကျတော့ home directory မှာ git config ဆိုတဲ့ကောင်ရှိပါတယ်เนาะ git config ဆိုတဲ့ကောင်git config ဆိုတော့cat နဲ့ပဲကျွန်တော်ပြအောင်เนาะ cat home နဲ့က config ပေါ့เนาะmachine မှာကြည့်ပါเนาะ git config ဆိုဟုတ်ပြီဒါကျွန်တော်ရဲ့ email နဲ့နာမည်ပါเนาะဒီမှာ send email ပေါ့เนาะ send email မှာ smtp server gmail smtp address ပြီးရင်ကျွန်တော် user เนาะ smtp user တော့ဒါ email ပေါ့เนาะပြီး encryption tls နဲ့ port က98ခုကျွန်တော် password တွေပါမထည့်ဘူးလာတောင်းမှာပဲကျွန်တော်ထည့်ပေးမှာအဲ့တော့ password ကလည်းကျွန်တော်ထည့်ပြီးတော့ထည့်ပြီးလို့မရဘူးတကယ်တမ်းကျတော့ကျွန်တော်တို့ gmail ကိုသွားတော့ဒီမှာကျွန်တော် TLS သုံးမယ်ဆို port ကတလောက် SSL သုံးရင် port ကတလောက်เนาะဒါ SMTP outgoing mail အတွက်ပါเนาะ incoming mail အတွက်တော့ဒီမှာ IMAP server ကို configuration လုပ်ရမှာထားပါတော့ဒါလုပ်ဖို့လိုသလိုနောက်တစ်ခုက Gmail ရဲ့ setting ကိုသွားပါเนาะ Gmail ရဲ့ setting မှာ POP IMAP မှာသူကသူ့ကို select လုပ်ပေးရမယ် enable လုပ်ပေးရမယ်เนาะ Gmail setting မှာ Gmail မှာ setting ရှိတယ်အဲ့ကောင်သွားလုပ်ပေးရမယ်တစ်ချက်နောက်တစ်ချက်ကဘာလုပ်ပေးရမလဲဆိုတော့ဒီမှာ Stack Overflow မှာပြောထားတယ် two factor authentication ပေါ့နော် two step authentication ဖွင့်ပေးဖို့လိုတယ်အဲ့ကောင်ဖွင့်ပေးမှဘာရမလဲဆို app password ဆို application password เนาะ application တွေအတွက်ကျွန်တော်တို့တိကျစီထားလို့ရတယ် password တွေเนาะအဲ့ password ကိုထားလို့ရမယ်အဲ့ခါကျတော့ generate လုပ်ရမှာပေါ့နော်အဲ့မှာကျွန်တော်တို့ app type မှာ mail ကိုယူလိုက် select device မှာတော့ others ပဲယူလိုက်ပါเนาะ others ယူလိုက်ခါကျရင်ပြီးတဲ့ခါကျနာမည်တစ်ခုပေးလိုက်เนาะကျွန်တော်တော့get on the dock up something တခုခုပေါ့နော်အဲ့လိုပေးပြီး generate ကိုနှိပ်လိုက်လို့ရှိရင်ဘာထွက်လာမလဲဆိုတော့ key ထွက်လာလိမ့်မယ် app password ထွက်လာလိမ့်မယ်နော်app password ကိုကျွန်တော်အခုဘာနဲ့တင်ထားလဲဆိုတော့ app password ကိုအပြင် note နဲ့ခဏမှတ်ထားလိုက်တော့နော် ignore မှာဆိုဒါကျွန်တော်ရဲ့ app password ပဲနော် app password ဟုတ်ပြီ app password ရပြီဆိုရင်ဒီကောင်ကိုခဏစေထားတယ်စေပြီးရင်ကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့အခုကျွန်တော်တို့က mailing list နဲ့ email ပို့မှာဆိုတော့ခါကျတော့ install လုပ်ဖို့လိုပါတယ် apt install get email ပေါ့เนาะ email ပေါ့เนาะဒါကျွန်တော်စီမှာတော့ install လုပ်ပြီးသားမိတ်ဆွေတို့စီမှာ install မလုပ်ရသေးရင် install လုပ်ရလိမ့်မယ်ပြီးရင်တော့ email ပို့ကြည့်မှာပေါ့เนาะ patch file နှစ်ခုရှိတယ်နှစ်ခုလုံးကိုပို့ကြည့်မယ်အဲ့တော့နှစ်ခုလုံးကိုပို့ကြည့်မယ်ဆိုတော့ git send email to အမူလ developer ကကျွန်တော်ရဲ့ email ထည့်မယ်ဘာထည့်မလဲ patch နှစ်ခုလုံးပို့လိုက်မယ်နော် patch ဟုတ်ပြီအဲ့တော့ patch ဆိုတော့send this email ရ yes နော်ဟုတ်ပြီနောက်တစ်ခုကလည်း send the email yes
နော်ဒါဆိုရင် email ပို့တာအဆင်ပြေသွားပြီတကယ်တော့ဒီနေရာမှာကျွန်တော်ရှေ့ရတစ်ခါပို့ထားလို့နော် password လာမတောင်းတာပါ password တောင်း app password ကိုထည့်ပေးလိုက်လို့ရပါတယ်နော်ဒါဆိုရင် app password ကိုထည့်ပေးလိုက်ခြင်းအဖြစ်ဒါဒီ email ဒီရောက်သွားပြီဖြစ်ပါတယ်အဲ့တော့ဒီမှာတကယ်မို့များတာ app password ကိုထားခြင်းလဲဆိုလို့ရှိရင် git credential နော်အဲ့တော့ git credential ကိုကျွန်တော်တော့ကြည့်မယ် ls-a sorry cd home နဲ့ကိုသွားမယ် ls-a git credential เนาะဒီမှာဆိုရင်ကျွန်တော်ထည့်ထားတဲ့ password ကိုเนาะ git credential ထဲမှာထားရတာမဟုတ်လို့နောက်တစ်ခါ password မတောင်းတော့တာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့မူလ maintainer စီကိုမေးပို့ပြီးသွားပါပြီเนาะ Linux kernel ကိုလည်းကျွန်တော်တို့ maintain လုပ်တဲ့အချိန်မှာဒီလို mailing list တွေနဲ့ပဲသွားတာဖြစ်ပါတယ် developer တွေ submit ဆိုပြီးเนาะဒီတိုင်းပဲသွားတာ fork လုပ်ပြီးမှသွားတာမျိုးရှိသလိုmain developer တွေကတော့ဒီနည်းလမ်းကိုသုံးကြတာဖြစ်ပါတယ် so ဒါဆိုကျွန်တော်စီမှာ email ရောက်သလားတစ်ချက်တော့ကြည့်အောင်เนาะ email ရောက်သလားကြည့်အောင်ဆိုတော့inbox မှာရှိလို့ရှိရင်ကျွန်တော်ပို့တဲ့ patch ဒီကိုရောက်နေပြီဖြစ်ပါတယ်เนาะဒါ patch 1 2เนาะဒါဒီမှာကျွန်တော်ပို့တဲ့ဟာပဲဘာမှတော့ရေးမထားပြရသေးနော် patch 1 2ပေါ့နော်ဟုတ်ပြီဒါဆိုရင် maintainer ရဲ့အလှည့်ရောက်ပြီနော် maintainer ဒီဘာလုပ်မလဲ maintainer ဒီ march လုပ်ပြီးမှလားယူမှာလားဒီ patch ကိုယူမှာလားမယူဘူးလားဆိုတော့နောက် video တစ်ခုမှာကြည့်မယ်ဒါဆိုကျွန်တော်တို့ email နဲ့ကျွန်တော်တို့ patch တွေကိုပို့တက်ပြီဖြစ်ပါတယ် okay thank you ပါ